Actually, the nature of listening and reading skills are very similar, and the writing and speaking skills are a bit similar because for listening and reading skills, they are called receptive skill. You receive the information, and for speaking and writing skill, you produce the information, and they are called productive skills. So for listening and reading skills, actually, and if you would like to really improve your listening and reading skills, it can take a little bit more time. However, they are much more on practice based. They are much more on practice based. It means that the more you practice, the better your skills will be, and the better you will be improved. Okay, and without like kind of proper and enough of practice, you cannot handle the questions. So for the practice space and the receptive skills, for listening and reading skills, the very first thing is you will have to know the question format, and after knowing the question format, we are supposed to start taking here teacher test ကိုယူမှာပေါ့နော် test တွေဖြေတဲ့အခါကျလို့ရှိရင်အရင်ဆုံး question format ကိုသိတော့ဘာကောင်းလဲဆိုတော့ तू ကအပေါ်စီးကနေမြင်နိုင်တယ်ပြီးရင် pattern တွေကိုကပိုသိလာတယ်ဘယ်လိုနေရာမျိုးမှာငါ့ကို trick လုပ်တယ်ဘယ်လိုနေရာမျိုးမှာ तू ကတော့လွယ်တယ်ဘယ်ဟာမျိုးကပို့ပြီးတော့ခက်တယ်ဘယ်လို accent နဲ့မေးတယ်ဆိုတာဟာကိုနည်းနည်းလေးကိုကပို့ပြီးတော့သိတာပေါ့နော်အဲ့တော့ and the first one is you will know the question format. After knowing the question format, we can start practicing with the tests. Okay, ဒါဆိုလို့ရှိရင်အချိန်တစ်ခုပေါ့နော် and maybe in the some limited time, how many tests you need to practice means actually at least 10 tests. text ဘယ်နှခုလောက်လိုလဲဆိုလို့ရှိရင်10ခုလောက်လိုပါတယ်အနည်းဆုံးလို့ပြောတာเนาะအဲ့တော့ teacher တို့ဖြည့်ကြည့်တဲ့အခါကျလို့ရှိရင် practice test တွေရှိမယ် strategy test တွေပေါ့เนาะရိုးရိုးဒီတကယ်ကို OET official နေထုတ်တဲ့ test တွေလည်းရှိတယ်တခြား organization တွေကနေပြီးတော့ teacher တို့ practice လုပ်ဖို့ဆိုပြီးတော့ထုတ်ထားတဲ့ test တွေလည်းရှိတယ်အဲ့တော့ဘယ် test ကိုပဲဖြစ်ဖြစ်ကင်ပြီးတော့ဖြည့်တဲ့အခါကျလို့ရှိရင် test 10ခုလောက်တော့အနည်းဆုံးဖြည့်ရတယ်ဒါဆိုရင်အဲ့10ခုလောက်ကဘယ်လိုပုံစံလဲဆိုရင် full format ကိုဖြည့်ရတာပါ full format ဘယ်လိုမျိုး full format လဲဆိုတော့ဒီခါလေးကြားလို့ရှိရင် teacher တို့ကဒီ test တွေမှာပေါ့နော် listening ဆိုလို့ရှိရင်လည်း listening ABC reading ဆို part ABC reading part ABC မှာ because we have got very limited time or maybe you are very busy you take only part A today and tomorrow you just take only part B and tomorrow like next day you take only part C is not enough it's not a kind of full format and full test if you really want to improve your skill and if you would like to handle your and these subtests sub papers for reading and listening I want you to spend the whole time for example like reading solution teacher 1 hour လုံးသုံးလိုက်တာမျိုးပေါ့နော် listening solution လည်း1 hour အပြည့် ABC အကုန်လုံးပါအောင် reading ဆိုရင်လည်း ABC အကုန်လုံးပါအောင် handle လုပ်ပြီးတော့တကယ်တမ်း practice လုပ်တော့မှ it can make you improve နော် that is why I want to suggest you take the whole test mean the full format and the full test whenever you practice for your examination there are two stages actually for this listening and reading skills so there will be two stages stages တော့နှစ်ခုသုံးလို့ရတယ်ပထမတစ်ဆင့်ကတော့ learning stage and the next one will be about the practice stage အရင်ဆုံး learning နဲ့စမှာနော် learning stage လေးနဲ့အရင်စလိုက်မယ်တခါလေကြားလို့ရှိရင် learning ကတယောက်နဲ့တယောက်က pace မတူတဲ့အတွက်ကြောင့်မို့လို့ you can take a little bit more time ခဏလေးနော် So depending on the pace of the students, sometimes for some students or for some doctors, it takes around 1 to 2 months to improve, kind of these two skills. Well, skill-based ဖြစ်နေအောင်နော် skill-based ဖြစ်နေတဲ့ကြောင့် teacher က format နဲ့ရိုက်ထည့်ထားလို့မရအောင် format နဲ့ထားလိုက်ရင်ဒါဖြည့်ဒီလိုလိုက်ဒီလိုပြောအဲ့လိုမျိုးက teacher speaking နဲ့ writing နဲ့ရတယ်
For listening and reading the more you practice the more you will be able to learn and the more you improve your skills and the more you handle these skills the better scores or the higher scores you will achieve သူတို့က question format မှာတခါတည်းက question ထုတ်ကြတဲ့ကဒီလူတယောက်မှာတကယ် listening skill ရှိမှတကယ် English reading skill ရှိမှတကယ် English listening skill ရှိမှဒီ format ဒီ question ကိုအောင်ဖို့ကိုလုပ်ထားပြီးသားဖြစ်တဲ့အတွက်ကြောင့်မို့လို့ even you know the strategy sometimes you know the strategies and how to approach the question and how to take the exam you already know however if we cannot improve our skills we cannot do anything and that is why and to be able to improve our skills sometimes we need some period of time တစ်ခုလိုအပ်ပါတယ်အဲ့ time ဒီရှိရှိသမျှ OET question format တွေနဲ့ပဲ practice လုပ်စရာမလိုပါဘူး in the learning stage if you can use the other learning materials like other like kind of the audio files or videos or maybe even for reading as well and if you can read with the articles or research papers or thesis papers about the science or epics about the science or medical science ဒီအကုန်လုံးပေါ့နော်ဘာပဲဖြစ်ဖြစ်ဖတ်ထားနိုင်တယ်ကိုကြိုပြီးတော့ဖတ်နေနိုင်တယ်ကိုယ့်ရဲ့ reading speed ကိုတင်နေတယ် listening ဆိုလည်းအဲ့လိုပဲကိုယ့်ရဲ့ listening skill ကိုတင်နေတယ်ဆိုလို့ရှိရင် it will be very helpful เนาะ and တခါလေကြာလို့ရှိရင်တချို့တို့ထင်တာက okay OET material နဲ့မှကျင့်ရမယ်လို့မဟုတ်ဘူး OET material မပါဘဲနဲ့အလွတ်အရှိမ listening နဲ့ reading ကိုဒီတိုင်းတက်လာအောင်တခြားအတန်းတွေ general English အတန်းတွေတက်ပြီးတော့လည်း practice လုပ်လို့ရပါတယ် and improve လုပ်လို့ရတယ်တခါတည်းပေါ့နော်တခြား strategies တွေနဲ့အဲ့ဒီခါမှာ listening နဲ့ reading skill လေး basic level တော်တော်လေးကိုတက်လာပြီးတဲ့အချိန်ကြတော့မှ when you handle or when you approach the exam format or exam paper ဆိုလို့ရှိရင် it will be better and it will be much more helpful ပေါ့နော်တခါလေကြာလို့ရှိရင် teacher တို့က learning stage မရှိဘဲနဲ့တခါတည်း OET paper တွေနဲ့တခါတည်း practice လုပ်လိုက်တဲ့အခါကျတော့ဘာဖြစ်လဲဆိုတော့ OET papers တွေက waste ဖြစ်သွားတယ်အချိန်ဘယ်လိုခေါ်မလဲကိုတကယ်လိုအပ်တဲ့အချိန်ကြမှာတော့ခါပြီးသုံးတာမျိုးမဟုတ်ဘဲနဲ့ကိုကဘာမှမရှိသေးဘူးပေါ့နော်ကိုစီမှာ learning basic listening skill တွေ reading skill တွေမရှိသေးတဲ့အချိန်မှာတန်းပြီးတော့ paper ကိုကင်လိုက်လို့ရှိရင်အဲ့ဒီ paper ကြီးကကင်ပြီးသားဖြစ်သွားတော့ကိုကသိပြီးသားကြိုမြင်ပြီးသားဖြစ်သွားတော့ပြန်လဲသုံးလို့မရတော့တဲ့အခါမှာ waste ဖြစ်သွားတတ်တယ်အဲ့ဒီအတွက်ကြောင့်မို့လို့ I want you to start with the learning stage and so okay in the learning stage you can use any materials any material such as audios or videos or anything you can use no you can use any materials and especially on the Australian websites Australian media websites the Australian health websites တွေမှာ I think doctors တို့ကတချို့ဟာလေးတွေဖတ်ဖူးလိမ့်မယ်လို့ထင်တယ်အဲ့ဒါလေးတွေနဲ့သုံးနိုင်နေဆိုလို့ရှိရင်တော့ပိုကောင်းတယ်အရင်ဆုံးကိုယ့်ရဲ့ skill ကိုအရင်ဆုံးpractice လုပ်ထားတာမျိုးပေါ့နော် for example listening မှာthe one you go to Australian websites like health minutes ပေါ့နော်health minutes မှာတချို့တို့ဗာလေးစတွေ့မလဲဆိုလို့ရှိရင် audio လေးတွေတွေ့မယ်ဒါမှမဟုတ်လို့ရှိရင် video လေးတွေတွေ့မယ်အဲ့ audio လေးတွေနဲ့ video တွေဘာလုပ်ရမှာလဲဆိုရင် first of all we are going to listen and while listening you are supposed to be taking some notes taking notes means and maybe you are supposed to take some notes about what you hear about something ဘာစပြီးတော့ practice လုပ်ချင်တယ်လဲ noun တွေပဲရေးချချင်တယ်လားဒါမှမဟုတ်လို့ရှိရင် verb တွေပဲရေးချချင်တယ်လား or ဒါမှမဟုတ်ရင်သူ့ထက်နည်းနည်းလေးပို့ပြီးတော့အဆင့်မြင့်လာခြင်းလဲဆိုလို့ရှိရင် noun phrases တွေ noun phrases တွေရေးချမလားဒါမှမဟုတ်လို့ရှိရင် and maybe like a verb phrases တွေverb phrases, verb clauses. Okay, verb clauses, noun phrases, we are going to write down like noun phrases means with the adjectives and nouns, like especially like sentence. Every time there are symptoms, if you're read, go ne sign health never sign down the chap, maybe nursing never sign pharmaceuticals never sign anything. You can start
writing down any nouns that you hear and any verbs you hear, noun phrases you hear, and verb clauses here. And in this way, you can practice and you can improve your skills for your listening skill. Listening and pronunciation and concentration power နဲ့အဲ့မှာစပြီးသင်ထားလို့ရပါတယ်။အဲ့အတွက်ကြောင့်မလို့ teacher တို့အဲ့ဟာလေးပို့ပြီးတော့လုပ်စီချင်တယ်နော်။အရင်ဆုံးဘာမှမကင်ခင်မှာ you start with the the other free audio files, video files, especially for the Australian accents. That is why I just recommended Health Minutes. Health Minutes ကတော့ Australian accent ဖြစ်တဲ့အတွက်ကြောင့်မလို့ you can start writing down, noting down the kind of audios, videos, and the kind of notes such as nouns. ဘာလို့ nouns တွေရေးခိုင်းတာလဲဆိုတော့တကယ် exam format အရာ in the part A for listening, they usually ask you to write down the nouns and nounsတွေရေးခိုင်းတာများတယ် verbs တွေရေးခိုင်းတာများတယ် phrases တွေ symptoms တွေ diseases တွေ medications တွေ type of medicines တွေ something like အဲ့ဒါတွေရေးခိုင်းတဲ့အတွက်ကြောင့်မလို့ you are supposed to be writing down these words ပေါ့နော် and အဲ့ဒီအခါမှာလည်း doctor တို့အခုပေါ့ practice လုပ်နေတဲ့အချိန်ကျရင် material လေးတွေကိုကွာထားတာတွေ့လိမ့်မယ်တစ်ခုနဲ့တစ်ခု material တွေတော်တော်ကွာတယ်တချို့ IRS တွေနဲ့ဖြည့်ကြည့်တဲ့အခါမှာ IRS တွေကဘာပြဿနာဖြစ်လဲဆိုလို့ရှိရင်တချို့ IRS materials တွေက and the standards of the format ပေါ့နော် the standardized format မဖြစ်ဘူး they are not and the standardized because in the standardized formats of the OET official test you will notice that only the nouns or adjectives or verbs or phrasal verbs or phrasal nouns are kind of asked asked to write down and they usually asked မေးတဲ့ဟာလေးတွေကဘာပဲမေးတာလဲဆိုရင် noun တို့ verb တို့ပဲမေးတယ် IRS တို့ benchmark တို့မှာမေးလဲမေးလိုက်တော့သူတို့ကဘာတွေမေးလဲဆိုလို့ရှိရင်တခါတလေကြာရင် and never not တို့ and nearly တို့အဲ့လိုဟာလေးတွေပါလာအဲ့ဒါတွေကတကယ်စာမေးပွဲမှာဘယ်တော့မှမမေးဘူးနော်အဲ့ဒါမျိုးကြောင့်အတွက်ကြောင့်မလို့ standard ကြတော့သိမတူတချို့ organization တွေမှာထုတ်ထားတဲ့ standard ကသိမတူအဲ့တော့ that is why I want to suggest use the other materials to improve your skill first and only one and you practice for your preparation or exam preparation you can start using the materials because the materials are very valuable and if you use the materials in the first stage before you improve your skills this is waste of your time and you are wasting the materials no so this is my suggestion and another thing is the second stage is the practice stage for the practice stage I want you to use only the OET materials teacher OET materials တကယ်သုံးတော့မယ် practice stage ရောက်သွားပြီ OET materials သုံးပြီဆိုလို့ရှိရင်တော့ we are going to use the materials and at the time we will take the full test ကိုတစ်ခုလုံးဖြေတော့မယ်ဘာတွေပါတာတော့မလဲ A B C အကုန်လုံးပါအောင်ဖြေမယ်နော် A B C and ဒါပေမဲ့ test တစ်ခုကိုဖြေပြီးတိုင်း next strategy is you will have to use the old used test Doctor တို့သုံးမိသား test ပေါ့နော်အခုကိုကနေပြီးတော့ test ကို and maybe like OET ရဲ့ practice test OET official ရဲ့ထုတ်ထားတဲ့ practice test တွေကို Doctor တို့ကစပြီးဖြည့်ကြည့်လိုက်ထားပါတော့ ABC ဆိုပြီးဖြည့်ကြည့်လိုက်ပြီးသွားလို့ရှိရင်အဲ့ဒီ test ကပြီးသွားပြီဆိုတာနဲ့ဒီတိုင်းပြစ်ထားလို့မရအောင်ပြစ်ထားလို့ရှိလို့ရှိရင်အဲ့ဒီ test က waste ဖြစ်သွားလိမ့်မယ်အဲ့တော့ teacher ဘာလို့စေချင်လဲဆိုတော့အဲ့ဒီကိုသုံးလိုက်တဲ့ဒီ the used test ကို you will have to reuse it again for learning analyzing, seeing the patterns, repeating after. Okay, အဲ့လေးခုလုပ်စီချင်တယ်နော်၄ချက်လုပ်မယ်ပထမအောင်ဆုံးကိုကနေပြီးတော့ဒီနေ့ test လေးတစ်ခုဖြည့်ကြည့်လိုက်ဥပမာဒီနေ့ teacher နဲ့ဆိုရင် test တစ်ခုစဖြည့်ကြည့်မယ် test ကိုစဖြည့်ကြည့်လိုက်ပြီဆိုရင်အဲ့ test ကပြီးသွားပြီဆိုတာနဲ့အဲ့ test ကဘယ်နှမှတ်ရတယ်ဆိုတာဦးစားပေးပြီးသွားမကြည့်ပဲနဲ့အဲ့ test ထဲမှာပါတဲ့ materials ရဲ့အထက်ထဲမှာရေးထားတဲ့စာသားတွေဥပမာပေါ့နော် options တွေ multiple choice တွေမှာရေးထားတဲ့ options တွေပြီးသွားလို့ရှိရင် and you are supposed to read ဘာတွေလည်းဖတ်လို့ရသေးလဲဆိုလို့ရှိရင်သူ့ရဲ့ the reading ဆိုလို့ရှိရင် passages တွေ articles တွေတိတိကျကျဖတ်ပြီးတော့ you can even learn the new vocabularies and you can even analyze what kind of tests usually appear ဘယ်လိုမျိုးpassage တွေပေါ်လာတတ်တယ်ဆိုတာကို learn လုပ်တဲ့ဟာမျိုးပေါ့နော်ပြောပြတာမျိုးမဟုတ်ဘဲနဲ့ဘယ်မှာမှမရနိုင်တဲ့ဟာကို analyze လုပ်တာ
sentence structure solution level sentence structure in a made at day and you will be able to use these sentence structures again in your own writing your own writing မှာဘယ်လိုပြန်သုံးမယ် something like that အဲ့လိုမျိုးလေးကိုကနေပြီးတော့ပို့ပြီးတော့သုံးလို့ရတယ်ဒီ test တွေကိုတစ်ခါသုံးပြီးသွားပြီဆိုတာနဲ့ဒီတိုင်းထားလိုက်ပါနဲ့ you can reuse it again okay and then seeing the patternဆိုတာကတော့သူဒီဘယ်လို patterns မျိုးနဲ့ငါ့ကိုမေးနေတယ်လေဒီနေရာမှာငါ့ကိုဘယ်လို trick လုပ်သွားတယ်လဲဆိုတဲ့ဟာမျိုးပြန်ပြန်အလန်လန်ဘာလို့စေချင်လဲ listening ဆိုရင်လည်းပြန်နှားထောင်စေချင်တယ် reading ဆိုရင်လည်းအဲ့နေရာကိုပြန်ပြန်လန်လန်ပြန်ဖတ်ပြီးတော့ပြန်ရှာစေချင်တယ် okay ဥပမာပေါ့ doctor တို့အနေနဲ့ test တစ်ခုဖြေလိုက်တယ်ဖြေလိုက်ပြီးတဲ့အခါမှာအဖြေကိုပြီးနဲ့တိုက်ကြည့်လိုက်တယ်တိုက်ကြည့်လိုက်ပြီးတဲ့အခါမှာဘယ်တစ်ခုမှန်တယ်ဘယ်တစ်ခုမှားတယ်ဆိုအမှားတွေထွက်လာမယ်အမှန်တွေထွက်လာမယ်အမှန်ပဲဖြစ်ဖြစ်အမှားပဲဖြစ်ဖြစ်အကုန်လုံးကိုပြန်ပြီးတော့ဘာလို့စေချင်လဲဆိုရင် analyze ပြန်လုပ်စေချင်ပါတယ်သူဘာကြောင့်ဒီနေရာမှာဒီဟာလေးကိုအမှန်ပေးထားတာလဲကိုမှန်တယ်ဆိုပေမဲ့လည်းတစ်ခါလေးကျရင်ကိုကရမ်းပြီးဖြေလိုက်တဲ့အခါကျလို့ရှိရင်မမှတ်မိတော့ဘူးပေါ့နော်အဲ့ဒီအခါကျတော့အမှားကိုပဲလိုက်ပြီးတော့ပြန်ရှာတာမျိုးဖြစ်တတ်တယ်တော့အမှန်ရောအမှားရောနှစ်ခုစလုံးကိုပြန်ပြီး analyze လုပ်စေချင်တယ်ငါဖြေလိုက်တော့ငါဒီလိုရွယ်ချက်နဲ့တော့ဖြေလိုက်တယ်သူကလည်းဒီမှာငါ့ကိုအမှန်ပေးထားတယ်ပေါ့နော်အဲ့ဒီနေရာမှာဘာကြောင့်ဒီချားဟာတွေမှားနေတာလဲဆိုတဲ့ဟာမျိုးလေးပေါ့တခြား option တွေဘာကြောင့်မှားနေတာဖြစ်နိုင်လဲဆိုပြီးပြန်ပြီး analyze လုပ်တာမျိုးလေးပြန်ပြီးလုပ်စေချင်တယ် and then seeing in this way you can see the patterns တွေမြင်လာလိမ့်မယ် type of questions တွေမှာဘယ်လို types of questions တွေပို့မေးတယ် vocabulary ဆိုဘယ်နှခုမေးတယ်ဘယ်လိုမျိုးနေရာမျိုးပဲမေးတယ် something like that ပေါ့နော်အဲ့ဒီအခါမှာလဲ reading မှာ vocabulary မေးတဲ့ပုံစံမှာ benchmark တို့ IRS တို့တခြား materials တွေက standard ကိုတော်တော်ကြီးကိုမညီပါဘူးသူဒီတကယ်တမ်းပြောရလို့ရှိရင်တကယ် format မှာ vocabulary မေးပြီဆိုလို့ရှိရင် phrase တွေပဲမေးတတ်တယ် direct vocabulary noun လေးတစ်လုံးနဲ့ကို another synonym တွေနဲ့တွဲပြီးတော့မေးတာမျိုးတော့ဘာလို့သိမရှိဘူးပေါ့ဒါပေမဲ့ teacher တို့ benchmark တို့ဒါမှမဟုတ် IRS တို့ဖြည့်ကြည့်ရခါကြလို့ရှင်သူနဲ့မတူညီတဲ့ပုံစံမျိုးတွေပေါ့တကယ် format နဲ့မတူတဲ့ပုံစံလေးသူတို့မေးထားတာတွေ့လိုက်ပဲဘယ်လိုပဲဖြစ်ဖြစ်ဒါတွေကိုဒါဆိုမဖြေရတော့ဘူးလားဆိုပြီးကျွန်တော်ဖြေရမှာပဲဘာလို့လဲဆိုတော့ we have very limited resources เนาะတကယ်လည်းအကုန်လုံးပေါင်းကြည့်လိုက်လို့ရှိလို့ရှင်ဖြေရတဲ့ test အရေးအတွက်ကဘယ်လောက်မှမရှိဘူးအခု30ကနေမပိုဘူး30 40အလွန်ဆုံးပေါ့40 test 40ထပ်ဖို့မပိုဘူးအဲ့40အောက်မှာပဲတစ်ချိန်လုံးဖြေရတာဖြစ်တဲ့အတွက်ကြောင့်မလို့ teacher တို့မှာကအရန်ရှားတယ် material အရန်ရှားတယ် resource ရှားတယ်အဲ့တော့ရှိရ resource ကိုပဲဖြည့်ကြည့်ရမှာပဲသူရဲ့ format က standardize မဖြစ်လို့ IRS တွေမဖြည့်ရတော့ဘူးလို့မဟုတ်ဘူး at least you can handle you know how to approach and you know you can improve your reading and you will be in touch with the English ပေါ့နော် language ပေါ့အနည်းဆုံး English language လေးနဲ့ကိုနဲ့ in touch ဖြစ်နေရဆိုတာကတော့ a kind of chance so that is why I want you to use any materials ဘယ် materials မဆိုသုံးမှာ OET လို့တတ်ထားပြီးကိုရဲ့ပေါ့နော်ဒီ medicine for listening and reading ကကြတော့ medicines တို့notes တို့မရှိတဲ့အတွက်ကြောင့်မလို့ you can take any material เนาะစိုက်တဲ့ material တောင်းပါပြီးတယောက်နဲ့တယောက်လည်း share ပေးလောက် share ပေးပေါ့တကယ်လို့ကိုယ့်ဟာကိုမရှိဘူး doctor တို့မှာ material ရနည်းနေသေးတယ်ထပ်လို့ခြင်းနဲ့ဆိုလို့ရှိရင်လည်း teacher ကိုပြောပါ teacher ထပ်ပြီးတော့ပို့ပေးပါเนาะSo and seeing the patterns okay that's what does it mean here repeating after ကတော့နောက်ကနေပြီးတော့လိုက်ရွတ်တဲ့ဟာကိုပြောတာ especially for listening မှာ doctor တို့တချို့တွေကင်တွယ်ဘူးလိမ့်မယ် part A B C ဆိုပြီးရှိတဲ့ထဲမှာ A ဟာ and this is the conversation between the healthcare professional and the patient healthcare professional နဲ့ patient ရဲ့ကြားထဲမှာနှစ်ယောက်ပြောနေတဲ့ conversation လေးဖြစ်တဲ့အတွက်ကြောင့်မလို့အဲ့ဒီ conversation ကကိုယ့်အတွက်ဘယ်နေရာမှာအရင်အထောက်အကူပြုလဲဆို speaking မှာအရင်အထောက်အကူပြုပါတယ် we can use you know and the words or the choice of words or maybe like the tones intonations and you know the phrases expressions everything in our speaking role play speaking role play မှာပြန်ပြီးတော့အဲ့ကောင်လေးအကုန်လုံးကိုပြန်ပြီးတော့သုံးလို့ရတဲ့အတွက်ကြောင့်မလို့ teacher က part A B C မှာ A ကိုပို့ပြီးတော့မလုပ်စေချင်တယ်ဆိုတော့ repeat after လုပ်စေချင်တယ်เนาะဥပမာဒီနေ့စပြီးတော့ and the part A B C ကိုဖြည့်ကြည့်တယ် listening test တစ်ခုဖြည့်ကြည့်ပြီဆိုရင် listening test ပြီးသွားပြီဆိုတဲ့အခါမှာ and you will have to repeat after the first part Aပေါ့ part A ကိုစပြီးပြောပြီဆိုလို့ရှိရင်သူက health professional ဘက်မှာငါစပြီးတော့ repeat after လုပ်မလားဒါမှမဟုတ် patient ဘက်ကို repeat after လုပ်မလားဒါမှမဟုတ်နှစ်ခုစလုံးနေရာမှာပဲတခါတော့ဝင်ပြောကြည့်မလား anything if you don't hear some of the words or if you skip or missed some of the words you can repeat it again or you replay it again and againเนาะအဲ့နေရာမှာအရန်အရေးကြီးတဲ့အရာလေးတခုပြောစင်တာကတော့ please don't rely on the script part it's very important rely on scripts ဆိုတော့ scripts ကိုလုံးဝ rely မလုပ်ပါနဲ့လုံးဝအားမကိုပါနဲ့အဲ့တော့ script ဆိုတာကဘာလဲဆိုရင်ရေးထားတာကြီးပဲလေရေးထားတယ်ဆိုတော့ doctor တို့အနေနဲ့ဖတ်ကြည့်လိုက်တဲ့အခါမှာဘယ်နေရာမှာတိုးတက်သွားရလဲဆိုတော့ reading မှာလို့
မျိုးဖြစ်သွားလိမ့်မယ်သူကဘာနဲ့မှမဆိုင်ဘူး reading အစစ်လားဆိုလဲ reading အစစ်မဟုတ်ဘူး reading ဆိုလို့ရှိရင်သူရဲ့ reading style နဲ့သူရေးထားတယ် structure တွေကပိုပြီး complex ဖြစ်တယ် vocabulary တွေကပိုမြင့်တယ်နော် conversation တွေ speaking တွေဖြစ်တဲ့အတွက်ကြောင့်မလို့ vocab level ကို syntax level ဒီပေါ့နော် sentence level တွေအကုန်လုံးကပိုပြီးတော့ reading ထက်ပိုနှိမ့်တယ်အဲ့လိုနှိမ့်တဲ့ script မှာဖတ်လိုက်ခြင်းအပြင်ဘာအကျိုးရှိသွားလဲဆိုတော့အဲ့နားမှာသုံးလိုက်တဲ့စကားလုံးကိုသိသွားတယ်လို့ပြောလိုက်အဲ့နားမှာသုံးလိုက်တဲ့စကားလုံးဒီတကယ်တမ်းကျတော့အခေါက်10ခေါက်လောက်နားထောင်တာမျိုးအခေါက်15ခေါက်လောက်အဲ့နေအောင် repeat လုပ်လို့ရှိရင်ပိုပြီးအောင်တိုးတက်သေးတယ် so in this way you can be familiar with their accent their pronunciation and you figure out what they said or what they and how can I say pronounce how they pronounced အဲ့နေရာလေးကိုတိတိကျကျသိသွားရတယ်အဲ့တော့ကိုယ့်ရဲ့လက်ထဲမှာ device ကြီးတစ်ခုလုံးရှိတယ်ပေါ့နော်အရင်ဟိုးရင်ခေတ်တုန်းကဆိုတိတ်တွေနဲ့ပြန်ရရတာမျိုးမဟုတ်ဘဲနဲ့ရှေ့လေးနဲ့နောက်လေးနဲ့ကိုဒီbutton လေးတစ်ခုတည်းနဲ့သွားနေရုံနဲ့အဲ့နေရာကိုထပ်ခါနားထောင်လို့ရတော့ teacher တော့အဲ့နေရာကိုနားမကြားသေးဘူးဆိုရင်10ကောင်ဆိုလဲ10ကောင်နားထောင်မှာ11ခါနားထောင်မှာအဲ့လိုနားထောင်တဲ့သူကအရန်ပို့ပြီးတိုးတက်သွားပါတယ် instead of using the scripts or instead of reading the script so please don't use any scripts and maybe for the first test ပေါ့နော်ပထမဆုံး test တစ်ခုမှာတော့တစ်ခါလေးကြားလို့ရှိရင် script လေးကိုကြည့်မိတတ်တယ်ဒါပေမဲ့အဲ့လို script ကိုကြည့်လိုက်တော့ listening မှာအားမတာတော့ပဲね reading ဘက်မျက်လုံးနဲ့ပဲမြင်လိုက်တာဖြစ်တယ်ပေါ့နော် you didn't hear the word you didn't listen to the words ဖြစ်တဲ့အတွက်ကြောင့်မလို့ I want you to rely on repeating again and again or replaying again and again until you hear one word or two words aside sometimes you have missed a lot of words တခါလေကြာရင် teacher တို့အများကြီးဘယ်လိုခေါ်မလဲလွတ်သွားတယ် miss ဖြစ်သွားတယ်အဲ့ miss ဖြစ်သွားတဲ့ words တွေကိုပေါ့နော်အချိန်ကိုအကုန်ခံပြီးတော့အဲ့နေရာလေးကိုပြန်ပြီးတော့ဖြည်းဖြည်းချင်းတချို့ device တွေဆိုလို့ရှိရင် slow လုပ်ပြီးတော့အဲ့အတန်လေးကိုဖြည်းဖြည်းချင်းနားထောင်လိုက်တာမျိုးရှိတယ်တချို့ဆိုလို့ရှိရင်လည်းအဲ့နေရာမှာ slow လုပ်လို့မရဘူးဆိုလို့ရှိရင်လည်း repeat ပြန်လုပ်မယ် replay ပြန်လုပ်မယ်ဆိုရင် again and again and in this way you can improve it เนาะအဲ့ဒါလေးကတော့ my special suggestion ပါ and I never give the script to my students teacher ဘယ်တော့မှ script မပေးဘူး script ပေးလိုက်လို့ရှိရင်ဘာဖြစ်သွားလဲဆိုတော့ပျက်စီးသွားတာပေါ့နော်ဟိုငယ်တုန်းကသင်္ချာတွေပါတွက်တဲ့အခါကျလို့ရှိရင်အဖြေကိုတန်းပြီးပြောပြလိုက်တဲ့ပုံစံမျိုးဖြစ်သွားတယ်သူကဘယ်လိုနည်းနဲ့ဘယ်လိုကြားလိုက်တယ်လဲဆိုတာဘာမှမသိတော့ဘဲနဲ့အဲ့နေရာမှာသူဒီလိုပြောတယ်ဆိုတဲ့ဟာကြီးကိုအဖြေတန်းပြီးတော့ပေးလိုက်တယ်လို့ဖြစ်သွားတဲ့အတွက်ကြောင့်မလို့ it is spoiling yourself so could you please don't use the scripts okay အဲ့တော့ဒီဟာကတော့the teacher တို့ strategy မဟုတ်သေးဘူးเนาะအပြင်မှာရိုးရိုးတန်ပဲ listening နဲ့ reading ကိုငါဘယ်လို improve ဖြစ်အောင်လုပ်မလဲဆိုတာစပြီးပြောနေရုံပဲရှိသေးတယ်ဒါဆိုရင် reading တွေကြလို့ရှင် teacher တို့ဘာလို့ကိုင်းတယ်မလဲ reading တွေကြလို့ရှင်များတော့အပြင်သူကအခု science ပေါ့နော် science လေးတွေပါလာတယ်ပြီးသွားလို့ရှိရင် IT လေးတွေပါလာarticles လေးတွေလည်းပါလာတယ်ဒေါက်တာတို့သတိထားလိုက်မိနိုင်မယ်သူကnursing လည်းပါမယ် healthcare professionals တွေအကုန်လုံးဖြစ်တဲ့အတွက်ကြောင့်မလို့ဘယ် healthcare professionals အတွက်မဆိုသူတို့ကဘယ်လိုယူဆထားလဲဆိုတော့ science ရဲ့ technology ကအရင်အရေးပါတယ်ပေါ့နော်အခုခေတ်နောက်ပိုင်းမှာဥပမာ robots တွေနဲ့ surgery လုပ်တဲ့ပုံစံမျိုးတွေဒါမှမဟုတ်လို့ရှိရင် artificial intelligence တွေနဲ့ applications တွေကိုယူထားပြီးတော့လူတစ်ယောက်ရဲ့ပေါ့နော်ဒီအထက်က PMI ကိုတစ်ချိန်လုံးတိုင်းနေတဲ့ဟာမျိုးတွေကအစားဘာတွေပါလာပြီလဲဆိုရင် information technology တွေ science တွေပါလာတော့အခုနောက်ပိုင်းဒေါက်တာလေးတွေတွေ့ရတဲ့ဒီ reading passages တွေကလေလုံးဝ pure medicines တို့ဒီလိုပေါ့နော် pure ပေါ့နော် healthcare professionals တွေနဲ့ပဲဆိုင်တဲ့ဟာတော့မပါတော့ဘူးနောက်ပိုင်းနည်းနည်းလေးပို့ပြီးတော့ဘာဖြစ်လာလဲဆိုကျဲလာတာပေါ့နော်ကျဲလာတော့အခုနောက်ဆုံးမေးွားတဲ့ဟာလေးဆိုရင်ဗာမေးွားလဲဆိုရင် artificial intelligence မေးတယ် artificial intelligence နဲ့ဆိုင်တဲ့ passage ကြီးကိုပေးသွားပြီးတော့အဲ့ passage ထဲကဟာကိုဘာလုပ်သွားတာလဲဆိုရင် reading မေးသွားတယ်ဆိုတော့တချို့တွေဆိုနည်းနည်းလေးစိတ်ထဲမှာတတိကအောက်ဖြစ်တယ်ငါနဲ့လည်းမဆိုင်တယ်လို့ပဲပေါ့နော်ငါလည်းမသုံးရဘူး actually artificial intelligence is also somehow associated with our medicine and and medical technology အဲ့အတွက်ကြောင့်တို့ကနောက်ပိုင်းမှာဒီ IT နဲ့ဆိုင်တာတွေ science နဲ့ဆိုင်တာတွေပါပေးလာပြီအဲ့တော့လေအခုကိုအနေနဲ့ကို prepare လုပ်တဲ့အခါမှာဘာလုပ်ထားလို့ရပြီလဲဆိုတော့ not only about the medicines or a kind of medical areas or clinical areas so you can also read widely about the other articles or science or technology နဲ့ဆိုင်တာလေးတွေပါစပြီးတော့တို့ဘာလုပ်ထားလို့ရလဲဖတ်ထားလို့ရပြီเนาะ okay actually when you are reading such kind of text you are supposed to read not only in kind of
pleasure reading ပေါ့ teacher တို့ read လုပ်တဲ့အခါကျရင်နှစ်မျိုးဖတ်ကြည့်မယ် yo-yo pleasure reading နဲ့မဖတ်ဘူးဘာနဲ့ဖတ်မလဲဆိုလို့ရှိရင် we are supposed to read by using the strategies okay အဲ့တော့ဒီနေ့ teacher တို့က reading strategies လေးတွေစပေးပါမယ် so hereအဲ့တော့ reading ဒီ teacher တို့ဘာနဲ့စမှာလဲဆိုရင်သူက Dr. တို့ကိုဘာနဲ့ပေးထားမှာလဲဆိုရင် ABC ပေါ့နော် reading ABC reading sessions မှာ ABC မှာသူကဘယ်လိုပေးထားမလဲဆိုလို့ရှိရင် the first one is part A of the reading will be altogether 4 texts text လေးလာမယ်ပြီးရင် Dr. တို့ကို15မိနစ်ပေးမယ် question စုစုပေါင်းဘယ်လောက်ပေးမလဲဆိုရင်မိနစ်20အဲ့တော့ပြန်ပြီးမှတ်ထားမှာက15မိနစ်မှာမိနစ်20အဲ့တော့15မိနစ်မှာမိနစ်20ဆိုလို့ရှိရင်တစ်ခု sorry 15မိနစ်မှာ question 20ဆိုတော့တစ်ခုကိုဘယ်လောက်ရမလဲဆိုလို့ရှိရင်10မိနစ်နီးပေါ့နော်အဲ့တော့တကယ်တမ်းဆိုလို့ရှိရင်တော့မိတာတွေတော့များပါတယ်ဒါပေမဲ့ကင်တွယ်တဲ့ပုံစံပေါ့နော် question ကိုဘယ်ရစကင်တွယ်မလဲဆိုတော့နည်းနည်းလေးကွာတယ်အဲ့တော့ तू ကဘယ်လိုပေးထားလဲဆိုလို့ရှိရင်15မိနစ်ကို Dr. OET ကို at home နဲ့ဖြေမဲ့သူက15မိနစ်ကို at home internet မှာ screen ကြီးပေးထားတယ်အဲ့ screen ကနေပြီး Dr. တို့ဘာလုပ်လိုက်ရင်တခါတည်း15မိနစ်ပြည့်သွားပြီဆိုတာနဲ့ Dr. တို့က touch လို့မရတော့ဘူးဘယ်စာသားကိုမှထိလို့မရတော့ဘူးဘယ်စာမှရေးလို့မရတော့ဘူး automatically frozen ဖြစ်သွားမယ်เนาะတကယ်လို့ paper နဲ့ဖြေမဲ့သူကြတော့တခြားနိုင်ငံတွေမှာ paper နဲ့သွားဖြေမဲ့ဆိုလို့ရှိရင်တော့ paper base က15 minutes ပြည့်ပြီဆိုတာနဲ့ပေါ့เนาะဒီလာပြီးတော့တိမ်သွားတယ်15မိနစ်ပြည့်မှာလုံးဝတိမ်သွားတယ်ထိလို့မရတော့အဲ့ဒီအချိန်မှာ तू ကနေပြီးတော့တိမ်နေတဲ့အချိန်မှာ paper ကိုလုံးဝမထိပါနဲ့တော့ဘေးမှာချထားလိုက်ပါမှောက်ထားလိုက်ပါဆိုရင်သူတို့ပြောတဲ့အတိုင်းလိုက်နာပေးပါ it is very important because when they ask you not to touch the paper anymore if you touch it they usually like cross out or something like that ပေါ့နော် marking တခုပေးလိုက်ပြီဆိုရင်အဲ့မှာအလို drop out ဖြစ်သွားတယ်အဲ့ဒါကြောင့်အဲ့ဒါလေးကိုသတိထားပေးနော်အဲ့ဒါလေးတခုအဲ့တော့15 minutes တွေမှာဒီကျွန်တော်ကင်တွယ်ရမယ့် test တွေက၄ခုရှိတယ်သူကဒီမှာ paragraph လို့လည်းမပေးဘူး Dr. တို့ကို passage လို့လည်းမပေးဘူး text ၄ခုလို့ပဲပေးရ okay ဒါဆို text ၄ခုကဘယ်လို format တွေဖြစ်နေတယ်လဲဆိုပြီးကြည့်လိုက်တော့ဒီမှာ Dr. တို့တွေ့ရလိမ့်မယ် text ၄ခုရဲ့ format ကလေးတွေပုံစံလေးတွေကဒီလိုလေးတွေပါ here တခါတလေကြာရင်လာတဲ့ကောင်လေးတွေက flow chart လေးတွေလည်းလာတယ် table လေးတွေလည်းလာတယ် diagram လေးတွေလည်းလာတယ်เนาะပြီးသွားလို့ရှိရင် paragraph အတူလေးတွေလည်းလာတယ် bullet pointed လေးတွေလည်းလာတယ်လို့ numbered list လေးတွေလည်းလာတယ်เนาะ anything can appear မျိုးလာနိုင်တယ်ဒါပေမဲ့ length is very short အဲ့တော့သူပေးထားတဲ့ text ကလေးတွေရဲ့ length ကတော်တော်လေးကိုတူပါတယ်တူကလေးတွေပဲလာတယ်အတူလေးတွေပေါ့ text လေးအဲ့ text ကလေးတွေကကောင်းတာတခုက research တွေလိုမျိုး academic writing တွေနဲ့မလာဘူး formal English တွေနဲ့မလာဘဲနဲ့ Dr. တို့ needed တွေ့နေတဲ့တကယ် practical life မှာသုံးနေတဲ့language တွေ technical terms တွေနဲ့လာတတ်တာများတယ်အဲ့အတွက်ကြောင့်မလို့ complex language လုံးဝမရှိဘဲနဲ့ဘာနဲ့ပဲလာလဲဆိုလို့ရှိရင်the simple language နဲ့ပဲလာတယ် very easy to understand okay အဲ့တော့ဘယ်လို text လေးတွေဖြစ်မလဲဆိုလို့ရှိရင် for example here ဒါဆိုရင်ဒါအတူလေးပေါ့ text A ဆိုပေးထားဒီမှာ तू ကဘာကြောင်းလာမှာလဲ hypertension text တွေကြီးပဲတဲ့ and ကောင်းတာတစ်ချက်ကလည်းခုနလိုပေါ့နော် it is under the one category or same category သူက Dr. တို့ကို gout အကြောင်းပြောမယ်ဆိုကုန် gout တွေကြီးပဲ diabetes အကြောင်းပြောမယ်ဆိုလို့ရှိရင် text လေးခုစလုံးက diabetes အကြောင်းတွေကြီးပဲနော်ဒီမှာလည်း hypertension ဆိုလို့ရှိရင် all the four texts are only about hypertension so here this is about hypertension ဒါပေမဲ့purpose နဲ့ targeted customer targeted audience or reader กว่าပါတယ်ဒီမှာကြည့်လိုက်ရင် Dr. တို့ဒီမှာ medication used to treat the blood pressure fall under one of the blah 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 ဆိုပြီး mechanism ဆိုရင်ဒီမှာ mechanism တွေအကြောင်းပြောတယ်ဒါဆိုရင်ဘယ်သူတွေကိုဦးစားပေးထားပြီးရေးထားတယ်သူလဲဆိုလို့ရှိရင် healthcare professional တွေဦးစားပေးပြီးရေးထားတယ် controlling and ဒီမှာဆိုရင် high blood pressure hypertension လို့ပြောတော့ high blood pressure လို့ပြောတယ်ဒါဆိုလို့ရှိရင်ဘယ်သူတွေကိုပြောထားတာလဲဆိုရင်လူနာတွေကိုအထူးပြောထားတယ် layman တွေကိုပြောထားတယ် something like that ပေါ့နော်ဒီမှာရောပဲဒါဆိုရင်တစ်မျိုးနောက်ထပ်ဒီလိုမျိုးလေး measurement နေနဲ့ဟာတစ်မျိုးအဲ့လိုမျိုးပုံစံ different vortex ကို Dr. တို့ပေးထားပြီးတော့မှသူ့ရဲ့ strategy မှာသူကဘယ်လိုပုံစံလေးတွေလာလဲဆိုလို့ရှိရင် matching လာတယ်เนาะပထမဆုံး matching လေးကိုချက်ပြပေးမယ် matching ကဘယ်လိုပုံစံဖြစ်မလဲဆိုရင် this one okay this one for matching ဆိုတာက matching ဆိုတာအဲ့ paragraph တွေရဲ့ number နဲ့ဒီပေးထားတဲ့ giving information နဲ့နှစ်ခုကိုဘာလုပ်ပေးရလဲဆိုတော့ပြန်ပြီးတော့တိုက်ပေးရတာဘယ်ကောင်ကြောင်းပြောတာလဲ number 6က risk of malignant cancer of the thyroid ဒါကတော့ thyroid ကြောင်းဖြစ်သွားပြီเนาะ thyroid ဆိုလို့ရှိရင်ဘယ် paragraph မှာပါတာလဲ
လဲဆိုရင် Dr. တို့က paragraph number လေးကိုရေးပေးရမယ်နော် and ပြီးသွားလို့ရှိရင်ဒီမှာ suitable for ပေါ့နော် which patients တွေအကြောင်းဘယ် patients တွေကညီတို့ဒါ Dr. မိနဲ့သွားကြိုက်တယ်လဲ suitable ဖြစ်တယ်လဲဆိုတာဘယ် paragraph မှာပေးထားတယ်လဲ something like that အဲ့တော့ကိုကပေးထားတဲ့ information နဲ့ paragraph နဲ့ကိုသွားပြီးချိန်ပေးတာကို matching လို့ခေါ်ပါတယ်ဒါမျိုးကတစ်ခု one of the types. Another type is short answer questions လို့ခေါ်တယ် short answer questions ကတော့ Dr. တို့သိပြီးသားကိုကနေပြီးတော့ဒီလိုမေးခွန်းလေးတွေမေးထားတဲ့အောက်ကနေအဖြေလေးကိုဖြေပေးရုံပဲအဲ့ဒီအဖြေကလည်းခုန text ၄ခုထဲမှာပဲပါမယ်နော် passage ၄ခုထဲမှာပဲပါမယ်ပြီးရင် sentence completion ဆိုလို့ရှိရင်လည်းအဲ့လိုပဲ text ၄ခုထဲမှာပဲပါမယ်အဲ့လိုမျိုး၄ခုထဲမှာပါတဲ့ဟာတွေကိုသူကပြောတဲ့အခါကျလို့ရှိရင် teacher တို့ကဘယ်လိုမျိုးသွားကြည့်လဲဆိုရင်ဒီမှာပေါ့နော်ဒါ text တွေပေါ့ text တွေကို Dr. တို့ example လေးပေးထားတာပါအဲ့တော့ဒါလေးတွေအကုန်လုံးကိုယူပြီးတော့ practice လုပ်ထားလို့ရတယ်အဲ့တော့သူ့ကိုဘာလို့ခေါ်လဲဆိုရင် scanning လို့ခေါ်ပါတယ် we are going to use the scanning technique first scanning means what လို့ပြောရင် teacher scanning ကဘာလဲဆိုရင် we usually locate where it is reading မှာစပြီးတော့စသုံးတဲ့ကောင်ကပါလဲဆိုရင် scanning မှာ scanning means locating where it is about where is the location something like that သူဘယ်နေရာမှာလဲဆိုတဲ့ဟာမျိုးကို location လိုက်ရှာတာthis is about scanning အဲ့တော့လိုက်ပြီးတော့သူကနေပြီးဘယ်နားမှာရေးထားတာလဲအဲ့ဟာဘယ်နားမှာရှိတာလဲဘယ် paragraph မှာရှိတာလဲဆိုပြီးမျက်စိလင်းလင်းလေးနဲ့လိုက်ရှာတာကို scanning လို့ခေါ်တယ် and scanning is especially for the specific information specific information လေးတွေကိုကြီးပဲလိုက်ရှာတာပေါ့နော် scanning က and ပြီးတော့မှထပ်ပြီးတော့ဗာနဲ့ကြည့်မယ်ဆိုလို့ရှိရင် skimming နဲ့ကြည့်ပါမယ် for the skimming ကြတော့ဘာလုပ်ပြီးလဲဆိုလို့ရှိရင် main idea ကိုရှာတာ main idea ကိုရှာတဲ့အတွက်ကြောင့်မလို့ you will have to find the topic sentence topic sentence တွေကိုသိသိချာချာလိုက်ကြည့်ရတာဒါပေမဲ့ဒီမှာအများဆုံးအပြင်သိပြီးတော့ skimming သိမပါဘူးအများဆုံးအပြင်ပါပဲများလဲဆိုရင် scanning များတယ်ဒါ part A ကိုပြောတာ part B လဲကြာလဲကြာ teacher skimming ပိုများသွားတယ်scanning ဆိုတာက reading strategy တွေထဲမှာ the first one and the easiest one and the lowest level ပေါ့နော် and အဲ့ကနေပါနည်းနည်းလေးတက်လာပြီဆိုလို့ရှင်ဘာလို့သုံးတာလဲဆို skimming သုံးတာ scanning နဲ့ skimming ဆို scanning ကကလေးဘွားတွေက teacher တို့ value reading comprehension တွေမှာ why ဆိုရင် why လေး reason လေးလိုက်ရှာလိုက်တာမျိုး what ဆိုရင် what လေးလိုက်ရှာအဲ့လိုမျိုးပုံစံမျိုးပေါ့နော်ဒါဆိုလိုက်ပြီးရှာရုံ skimming ကြတော့ topic sentence ကိုသိတော့မှ you can read the main idea and you can get the main idea mean what is the paragraph give you and what message the paragraph give you or what information is the paragraph giving you something like that အဲ့ဒါကို topic sentence ဒီများတော့အပြင် main idea လေးကိုပြောထားတယ် especially in the first part of the paragraphs and maybe like in the last part of the paragraph လောက်မှာပါတတ်တယ်เนาะအဲ့ဒါတွေကပါတယ်လဲဆိုရင် skimming so we usually use scanning and skimming for part Aမှာ skimming လည်းသုံးတယ် scanning လည်းသုံးပါတယ် here in this passage for exampleသူက Dr. တို့ကိုဘာ text လေးတွေပေးထားလဲဆိုတော့ဒီမှာကြည့်လိုက်တဲ့အခါမှာဒါpractice လုပ်တဲ့ text လေးတွေပေါ့နော် practice လုပ်တဲ့ text ကပထမဦးဆုံး A က thyroid တွေကြီးပဲ text တွေအကုန်လုံး thyroid အကြောင်းတွေပဲအဲ့ဒီမှာပထမဦးဆုံးတစ်ခုက diagnosis of the diagnosis ဒါဆိုလို့ရှိရင် thyroid diagnosis ဒါဆိုအောက်မှာ Dr. တို့တွေ့ရမှာဒီ passage ဒီတစ်ခုလုံးဒီ diagnosis အကြောင်းတွေဖြစ်သွားပြီ okay ပြီးသွားရင် text B ကြတော့ဗာပြောထားလဲ in this video assisted ဒါကြတော့ video နဲ့ပြန်ပြီးတော့သူ့ကိုယောဂရှာတဲ့ပုံစံမျိုးပေါ့နော် standard notes တို့ပါတော့ဒါလေးဆိုရင် and then ပြီးသွားရင်တခါထပ်ပြီးပါလာသေးလဲဆိုလို့ရှိရင် mutation testing for thyroid cancer နဲ့ပတ်သက်တဲ့ဟာထပ်လာတယ်ပြီးတော့မှနောက်ဆုံးတစ်ခုကြတော့မှ thyroid function test result ဒီ analysis လုပ်တဲ့ဟာကို function လေးကို table လေးနဲ့ပေးထားတယ် something like that okay these are the example tests ပြီးရင်ဒါက sentence completion okay အဲ့တော့ဒီသုံးခုကိုကင်တွယ်တဲ့နေရာမှာဘာကနေစကင်တွယ်လဲဆိုတော့ matching နဲ့ဘယ်တော့မှမစပေးပါနဲ့အမြဲတမ်း completion text နဲ့စပေးပါ short question နဲ့စပေးပါเนาะဘာဖြစ်လို့လဲဆိုတော့ short question နေcompletion နေအတွက် Dr. တို့လိုက်ရှာတော့မှဘာတွေ့သွားမှာလဲဆိုတော့နေရာတွေကိုတော်တော်သိသွားပြီးတော့ ABCD ကို matching လုပ်တဲ့အခါကျတော့အရန်လွယ်သွားတယ်ပြန်ပြီး match လုပ်တဲ့အခါမှာလွယ်သွားမယ်เนาะ so here and Dr. တို့မှာလေဒီ Kaplan စာအုပ်ကလေးရှိလာရင်Kaplan စာအုပ်ကလေးကဘယ်ကနေပို့ပေး
messenger နေပြီးတော့ teacher ကပလန်တီစာအုပ်ကလေးမရှိရတဲ့သူကိုပို့ပေးမယ်ဒေါက်တာတို့ရှိရဲဆို